ဒီငပ်လီကန်းချေကိုပေါ့နော်နောက်ဆိုရင်အတူပြက်စစ်သားတွေတို့တွေအပန်းပြင်ခီးပို့လို့မရတော့ဘူးပေါ့ရွှေချယ်ဝင်နှစ်ခုပေးတယ်ရွှေချယ်ဝင်နှစ်ခုပေးတယ်မင်းတို့ခံနိုင်မှလားထွက်ပြေးမှလားမင်္ဂလာပါ။အဲဒီတစ်ခေါက်လည်းဒါအထူးစီစဉ်ဘူးပျောက်နေတာကြာပြီမို့လို့အတင်းဆွဲခေါ်ပြောတာထပ်ပြီးတော့ကျွန်တော်သတင်းကောင်းတွေလည်းရှိလို့ပေါ့နော်။အဲ့တော့ဘူးကျွန်တော်ရခိုင်အကြောင်းလေးစပြီးပြောချင်တာပေါ့။ဘူးသတင်းတွေလွတ်သွားမှာဆိုလို့အမှန်တော့စေတနာနဲ့ပါ။အဲ့တော့ရခိုင်မှာတော့ဘူးသတင်းကောင်းကတည့်ရတိုင်းပဲပေါ့နော်။တန်ရွဲလေးစိကြီးအစထင်းချုပ်လိုက်တာရှိတယ်။ပြီးရင်ခုနလို966တို့55တို့အဲဒီဥစ္စာဒီတက်တွေကိုလည်းအေရနဲ့နှစ်ချမလားစတိုက်မလား။အဲဒီလိုမျိုးမိုင်းမိုင်ခန်းခန်းကိုစိန်ခေါ်ပြီးတော့ဆော့တာမျိုးကြီးရှိတယ်ပေါ့နော်။ဟိုကလေအားကြမခံပဲဒါဖေဖေရဲ့ထွက်ပြေးတာမျိုးတွေလုပ်နေတယ်ဟိုကလက်နဲ့ချတာတွေအညံ့ခဏတွေလည်းရှိတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ရခိုင်သတင်းနဲ့ဒါလုံးဝအားရစရာလေးကိုပြောပြပေးပါရခိုင်ကတို့ညီလေးအဲ့ဒီသူတို့ရဲ့လက်ရှိကမြေပြင်ခြေနေပေါ့နော်မြေပြင်ခြေနေမှာအဆင်မပြေတဲ့ခါကြောင့်သူတို့ကကဘာလောက်လာလဲဆိုတော့ပြည်ဘက်ကနေပြီးတော့မှဟုတ်အဲ့ပြည်ပထောင်ပေါ့နော်ပြည်ပထောင်အိုးရှစ်ပင်အဲ့အဲ့နေပြီးတော့မှသူတို့တက်လာလို့ရှိရင်ပါကြည်ရည်ဆန်းတို့ဘာလို့ဟုတ်အဲ့ဒီကနေပြီးတော့မှအဲသူကဟိုဟာကိုတောင်ကုတ်ကိုဒီစစ်ကြောင်းတစ်ကြောင်းအင်အား150လောက်ပါတယ်စစ်ကြောင်းတစ်ကြောင်းပေါ့နော်အဲထိုးစစ်ဆင်ရမှုသူတို့စူးစမ်းတယ်ပေါ့ဟုတ်အဲစူးစမ်းတော့ဒီတောင်ကုတ်နောက်ရောက်ခါနီးမှာတောင်ကုတ်အဲ့ဒီဒီဟိုဟာပေါ့ပြည်ရနေလာလို့ရှိရင်တောင်မတက်ရရဲ့ရေပေါ်ကြီးဆိုတာကတော့အမြင့်ဆုံးပေါ့ဟုတ်ဒီဘောကြီးရောက်လာလို့ရှိရင်ပြန်ဆင်းလာရပေါ့ပြန်ဆင်းလာပြီးအဲတောင်ကုတ်ကိုရောက်ခါနီးနေပူတောင်လည်းရောက်လိုက်ရောက်တော့ဒီအေကအဲ့ဒီမာရီကသူကဖြတ်တောက်ထားလိုက်ပြင်းလာအဲဖြတ်တောက်ထားလိုက်ပေါ့တပိုင်းလို့သာအဲကောင်ကလည်းလုံးဝလှုပ်ပေးလို့မရဘူးပေါ့ဟုတ်သွားပေါင်းပါလေနော်လှုပ်ပေးလိုက်လို့ဒီနေပူတောင်ကနေဆင်းလာနိုင်ပြီဆိုလို့ရှိရင်အဲသူကတောင်ကုတ်မြို့အဆောက်ကိုရောက်ပြီပေါ့နော်တောင်ကုတ်မြို့အဲမြို့အဆုံရောက်ပြီပေါ့အဲဒီမြို့အဆုံကနေရှင်းသားလေးကိုနည်းနည်းသွားလိုက်တာနဲ့သူကစကားခါငါးဌာနချုပ်ကိုဟောအဲသူကရောက်တော့မဲ့ခြေနေကိုအဲစကားငါးဌာနချုပ်ကိုသူတို့လူ150လောက်သွားပေါင်းလိုက်မယ်ဆိုရင်တော့ဒါအေအေအတွက်ကလည်းခြေနေဟောမဖြစ်ဘူးပေါ့နော်ခြေနေမကောင်းခြေနေမကောင်းတာတော့မဟုတ်ဘူးအပြန်ပြီးတော့ခဲပြန်လုံနေရမှာဆိုလို့အဲသူမလာခင်ကလေးကဟောနေကမပေါင်းနိုင်အောင်ခါလဲဆော်လိုက်မလာခင်ကလေးကကြိုပြီးတော့အဲကြိုပြီးပိတ်ထားတာပေါ့ဟောပိတ်ထားမှမှသူကအဲဒီအေအေကသူကသူရခိုင်ပြည်ထဲမှာအဒီရခိုင်လို့လည်းပြောလို့ရတယ်ပြီးတော့စကားစအနေနဲ့ပြောမယ်ဆိုလို့ရှိရင်နပခပေါ့ဟုတ်ဟုတ်နပနဲ့စရနာကျောင်းနေမြေထဲမှာအဲသူကအဝါပဲရှိတယ်အဲစကားခ3ခုဟုတ်ခြေချပြူကတစ်ခုခုအဲဟုတ်လေဒါပဲရှိဟုတ်အဲ့မှာစကားခ5ကို35ပေါ့စကား5ဆိုရင်တောင်ကုတ်ဟုတ်စကား6ဆိုရင်ကြောက်တော်ဟုတ်စကား15ဆိုရင်ဘူတီတောင်ပေါ့နော်ပြီးလို့ရှိရင်စပါခဘူတီတောင်တို့ပြီးတော့မှအဲထပ်ပြီးတော့ရှိသေးတယ်ပေါ့အဲအဲ့ဒီ၄ဦးပဲရှိတာအဲကြီးကြီးမားမားဌာနချုပ်ဆိုလို့အဲ၄ဦးမှာ तू ကစကားက15ကိုလည်းရပြီပါပြီပါပါပြီအဲစပါခဘူတီတောင်လည်းရပြီပါပြီစကား6ကြောက်တော့လည်းရပြီပါပြီအဲတို့ရမို့ကြံတာဆိုလို့တစ်ခုပဲရှိရတယ်စကား5တစ်ခုပဲစကား5တစ်ခုပဲရှိရတယ်ဟုတ်ဒီစကား5ပြီးွားလို့ရှိရင်တော့ तू ကကျန်တော့ဓာကသာစစ်တွေနဲ့အန်ဒီအနောက်ပိုင်းနဲ့စစ်ဌာနချုပ်ပေါ့နော်ဌာနချုပ်ကြီးပဲအဲဒီနှစ်နေရာပဲကျွန်တော်တယ်အဲ့တော့ကိုတို့ပထမတစ်ခေါက်ပြောခဲ့သလိုပဲပေါ့နော်အဲဒီတိုင်းစစ်ဌာနချုပ်ကိုပထမဆုံးအဲတိမ့်နိုင်တဲ့အဲဘယ်လိုပြောမလဲတော်တော်တိုင်းတစ်ဖွဲ့ဖြစ်လာတော့မယ်တစ်ဖွဲ့အဖြစ်တမိုင်းတွင်မဲ့အဲအေးဆိုတာတော့ဖြစ်လာနိုင်ခြေတော့တော်တော်များနေပြီပေါ့နော်များနေတော့တော်များနေသူတို့လုပ်တဲ့ဟာကပြီးလို့ရှိရင် तू ကအဲလမ်းကြောင်းတစ်ချောင်းနဲ့ကိုမသွားဘူး။လမ်းကြောင်းတစ်ချောင်းနဲ့ကိုမသွားဘူး။သူစစ်ကောင်စီကိုအမြဲတမ်းမျက်လှည့်ပြတယ်။မျက်လှည့်ပြနေ။မျက်လှည့်ပြပြီးတော့မှသူတောင်တကွက်မြောက်တကွက်တောင်တကွက်မြောက်တကွက်အဲ့လိုမျိုးအဲထထားပြီးတော့မှလှုပ်တယ်ပေါ့နော်။လူကိုတခြားဟိုနေရာကိုစနစ်တကျဖြန့်ွယ်ပြီးတော့မှသူကလှုပ်တယ်။အဲ့ဒီမောင်းတော့မောင်းတော့မှတစ်ဖွဲသွားတိုက်နေဟိုဘက်ကအမ်းမှလည်းတစ်ဖွဲသွားချင်းချောက်ထားတယ်။အပြင်ဟိုတန်တွဲမှလည်းတစ်ဖွဲကတော်ပြင်းနေတယ်တော်ပြီးတော့ဘင်းနေတယ်ပေါ့ဆိုတော့အဲ့တိုင်းပဲပုံမှန်လေးတက်တော့မှ၄ခုသုံးရတယ်သူတို့အဲအဲ့လိုမျိုးပေါ့နော်အဲ့တော့ဒီလိုမျိုးနေရာအနှံ့လုပ်တဲ့ချိန်မှာစစ်ကောင်စီရဲ့လည်းလေးတက်အင်အားရကအင်ပရန်အားနေနေတဲ့အချိန်ရောက်နေပြီဆိုတော့ဟိုသူတို့အတွက်လည်းလောကကံရကြက်အောင်လို့ပေါ့နော်ဒီကရန်သူကိုအခက်တွေ့အောင်အဲ
တော်တော်ကြီးကိုစဉ်းနှီးပြီးပါမြောက်စဉ်းစားပြီးတော့ချာဟုတ်လုံသွားတယ်လို့တော့ဒါမြင်ရတာပေါ့နော်တိုက်မယ်တိုက်ပြင်ပြီးရင်တိုက်ပြန်တိုက်လာတဲ့အခါကျမှမီးစင်ကြီးကမယ်ဆိုတာမျိုးမဟုတ်ဘူးမှန်တယ်ဟိုဘက်ကကိုဘလို့ပြန်တိုက်ရမလဲမသိအောင်ကိုချတာပေါ့နော်မိုက်သူကပြီးလို့ရှိရင်ဒီတန်တွဲလေသေးကိုရပြီးသွားလို့ရှိရင်လေဒီငပလီငပလီနဲ့ပတ်သက်လို့သုံးနိုင်ညီလေးပြောသလိုလေအဲသူကချင်းချောက်ထားပြီးသွားပြီငပလီကငပလီမှာဆိုရင်ခမရအဲ966ရှိတယ်ငပလီလို့ရှိရင်ခလာက55ရှိတယ်55ရှိတယ်ဒီငပလီကနှစ်ရင်းကိုလေသူကအဲဆာနာသေးရပြီသူကရွေးချယ်ခွင့်ပေးထားသေးတယ်မင်းတို့ရွေးချယ်ခွင့်နှစ်ခုပေးတယ်အဲရွေးချယ်ခွင့်နှစ်ခုပေးတယ်မင်းတို့ခံနိုင်မလားထွက်ပြေးမလားခံနိုင်မလားထွက်ပြေးမလားသူကအတီတွဲနဲ့ရှင်တွဲပေါ့နော်ဒါနှစ်မျိုးကိုထပ်ပြီးတော့မှပေးထားတာပေါ့နော်အဲ့ဒီကနေသူကဒီတန်တွဲလေသေးလေရပြီညီလေးကဒီခလာရ55ရောဒီခမရ566ကိုရပြီရလိုက်ပြီဆိုလို့ရှိရင်သူကတန်တွဲမျိုးရပြီးသွားပြီပြီးသွားဟုတ်သူကတန်တွဲမျိုးပြီးသွားလို့ရှိရင်အဲသူကဒီဟိုမှာရခိုင်ထဲမှာအထင်ကရမြို့ကြီးတွေဆိုလို့ဟုတ်အဲသူကအန်းကြံပဲဟုတ်ပြီးလို့ရှိရင်ဟိုဟာဗာလေအန်းကြံပဲနောက်ပြီးတော့စစ်တွေကြံပဲအဲပြီးလို့ရှိရင်ကြောက်ယူကြံပဲဟုတ်တောင်ကုန်းကြံပဲဟုတ်တဒီမြို့ကြီး၄မြို့ပဲ၄မြို့ပဲကြံတော့တယ်တောင်ကုန်းကလည်းတောင်ကုန်းကအရင်လဲအကြီးမားကြီးရတော့မဟုတ်ဘူးဒါပေမဲ့သူကအနေစမ်းမျိုးတစ်မျိုးဖြစ်တယ်ပြီးတော့အတင်မောတို့ဘာလို့လဲတင်မောစိတ်တက်ဖြစ်တယ်ကားခင်းဟုတ်ဟုတ်သူကပြီးတောင်ကိုဟုတ်ဟုတ်ကားတို့ဘာလို့သွားလာတဲ့နေရာဟုတ်ဟုတ်ဖြတ်သန်းသွားလာတဲ့နေရာဆိုအဓိကစီးပွားရေးအချက်ကြာကြတဲ့နေရာဖြစ်တယ်ပေါ့ဒါပေမဲ့တောင်ကိုမျိုးမှာအဓိကခန်းစစ်ဆင်နွှဲနိုင်တာဆိုလို့ခမရ541တို့ဘာလို့အဲ့လိုအဲ့ဒီဟာနှစ်ရင်းလားသုံးရင်းလားရဲ့ဒီစကားခါငားရဲ့ဒါပဲကြံတာဒါပဲရှိရပေါ့ဟုတ်ဒါသူတို့သာပြီးသွားမယ်ဆိုရှင်တောင်ကုန်းသာပြီးသွားမယ်ဆိုလို့ရှိရင်တေချာဘောက်ကတော့သူကစစ်တွေနဲ့အန်းကတော့အဲသူကတော်တော်ကြီးကိုတုံတုံနှုတ်လို့ဖြစ်ပြီးတော့မှပြင်းဖို့ပြင်နေတယ်အဲဒါဖြစ်နေပြီပြင်းဖို့လည်းပြင်လာတော့မယ်အပြင်ဒီဓာကစားလောက်ကန်ကြီးဖြစ်သလိုပေါ့နော်ခေါင်းဆောင်တွေဝိုင်းပြီးတော့တုံးသက်ပြီးတော့မှငါတို့တွေဒီလိုဆက်လုံနေတော့ငါတို့တပည့်တွေတခုခုတော့ဖြစ်လာနိုင်တယ်အဲဆိုးကျိုးတွေဖြစ်လာနိုင်တယ်ဆိုပြီးတော့ခေါင်းဆောင်တွေအဲစိတ်ပိုင်းဖြတ်ပြီးတော့မှအဲတသားရရဆွန့်လွတ်ပေးရင်လည်းဆွန့်လွတ်ပေးလိမ့်မယ်ပေါ့နော်အဲအဲ့လိုဆွန့်လွတ်လိုက်မယ်ဆိုလို့ရှိရင်တော့ဒါဘာပဲဖြစ်ဖြစ်ဒီဘက်ကောဒီဘက်ကောအဲဒီလုံးဝစစ်ခွေးကင်းစင်သွားတဲ့ပြည်နယ်ကတော့ဒါရခိုင်ပြည်နယ်ကတော့ပထမဆုံးစဖြစ်လာလိမ့်မယ်လို့တော့မြင်တယ်ပေါ့နော်အစဖြစ်လာဖို့နှစ်ခုတော့ရှိရတော့နှစ်ပြည်နယ်တော့ရှိရပါဘူးဒါအဲကချင်နဲ့ရခိုင်နဲ့ပေါ့အဲဒါသူတို့ကတော့အဲဒါဟို level တော့သွားနေတာပဲဟုတ်အဲဒါမဲ့ဘသူကပို့ပြီးတော့မှတချို့စီးနှီးပြူဟာလေးတွေမှာဘသူကပို့တာမလဲဆိုတဲ့ဟာလေးတော့အဲဒါစောင့်ကြည့်ရမယ်အနေထားတော့ရောက်နေပြီလို့ပြောလို့ရတာပေါ့နော်ဟုတ်ပြီးတော့အခုဆိုလဲဒီတန်တွဲမကြဖို့ကိုပေါ့နော်စစ်တပ်ကအဲတော်တော်လေးကိုရုံးရင်းတန်ခတ်ပုံစံမျိုးတွေအားစားဖြစ်နေတယ်တစ်ကိုယ်တွေသွားတယ်အဲလုံးဝစစ်ကူတွေမရဘူးဖြတ်တော့ဖြတ်ထောက်ခံရတယ်ဗောနော်နေရာ160လောက်ရှိတာဟို50လောက်ပဲကြံတော့တာလည်းဖြစ်ကုန်တယ်ဗောနော်အဲပြီးတော့လက်နှချအញ្ញငနဲ့ထဲမှာဆိုလေဟို तू ကဟိုတက်မနှစ်နှစ်ကိုဗောနော်ဂပလီကန်းကြီးတိုက်ပွဲမှာတက်မနှစ်နှစ်ကို तू ကစစ်ကူလွတ်တယ်ဗောနော်နေရာအရာနဲ့ချီတဲ့အဖွဲတွေဆိုပြီးတော့လွတ်ပေးလိုက်တယ်အဲအဖွဲတွေကဘလို့ဖြစ်လဲဆိုတော့ဒီနားကနေပစ်တယ်ပြီးရင်ပြေးတယ်ပြီးရင်ဟိုနားကနေပြန်ပစ်တယ်အဲပြီးရင်တချို့လည်းရေထဲတွေပါဆင်းပြေးတယ်ဗောနော်အဲ့လိုမျိုးတွေလည်းဖြစ်သလိုလက်နှချတဲ့အဖွဲတွေလည်းပါတယ်ဗောနော်အဲထဲမှာဆိုရင်ဒါအမ102တို့104တို့105တို့108တို့ဒီလိုအဖွဲ့တွေအားချစားပါတော့ဒါလက်နှချတာမျိုးရှိလာတယ်ပြီးတော့အဲ့တိုက်ပွဲတွေမှာဒီစစ်တပ်က Navy Seal တွေထုတ်သုံးတယ်ပေါ့နော် Navy Seal တွေထုတ်သုံးတယ်အကျောရေးချင်တာဟောတော့ရေးချင်တယ်ဆိုတော့ဒီအဖွဲ့တွေကတကယ်ပြန်ဘူးလက်သိပါတယ်သူကငေးပြင်ဝေဟင်ရေးပြင်ဆိုပြီးတော့သူကရည်ရထားတယ်ဆိုပေမဲ့ပေါ့နော်အဲသူတို့ကိုတကယ်သုံးတဲ့နေရာတွေကဒီဝင်စီးတဲ့ကိစ္စမျိုးတွေပေါ့နော်အဲပြီးရင်တကာကန်နေကဲထိုးတဲ့ကိစ္စမျိုးတွေအဲလောက်ကြံရတဲ့ကိစ္စမျိုးတွေပေါ့နော်အဲစီမံချက်တစ်ခုအနေနဲ့အဲ့လိုတူတူတိတ်တိတ်နဲ့ချိန်ရတဲ့ကိစ္စမျိုးတွေမှာတုံးချကြတာများတယ်ဘုံကတယောက်အဲဒါပေမဲ့ဒီလိုမျိုးနေရာမျိုးကြီးမှာပေါ့နော်အဲသူတို့ကိုတောင်ပြင်လွတ်လိုက်တယ်လို့ပုံစံမျိုးကြီးလှုပ်လိုက်တော့ပေါ့နော်ဒီအဖွဲ့တွေလည်းအဲခုနကလိုထွက်ပြေးရတာတွေအဲပြီးရင်တခြားအဖွဲ့တွေနဲ့သွားပေါင်းရတာတွေဖြစ်သွားတယ်ပေါ့နော်အဲအဓိကတော့အဲသူတို့တွေမရှိမရှိမဲ့ဟာတွေပါထုတ်သုံးနေပေါ့နော်အဲထုတ်သုံးပေမဲ့လည်းအခုချိန်ဒီသူတို့အတွက်အချင်းတွေမကောင်းနိုင်ဘူးပေါ့နော်အဲ့ပြီးတော့ဒီအခုရခိုင်မှာဆိုရင်ရာသမြမျိုးတွေကိုပြန်လွတ်ပေးရတဲ့ဟာတမျိုးမှမရှိဘူးကဆက်ဆက်ပြီးပြဲတိမ့်သွားတဲ့မျိုးတွေကြီးပဲဖြစ်လာတယ်ပေါ့နော်အဲနောက်တစ်ခါကျွန်တော်တို့ဒါအခုဘုံခုနပြောလို့ပေါ့နော်အဲစာက9စာက15ပြီးရင်စာဝကဘူးတိတောင်ပေါ့နော်အ
အဲ့ဒါတွေအပြင်မှာချင်းလင်းချင်းမြန်အမြောက်တက်ရင်ပေါ့28ရင်းအထိအာဟိုဟာကနေဖြောက်ပလိုက်ပြီပေါ့နော်ဟိုစိတ်ငါစင်တွေကနေဖြောက်ပလိုက်တယ်အဲ့လောက်နေဒီအချိန်နေဆိုတဲ့အချိန်အထိဖြစ်သွားတယ်အဲပြီးရင်ခုနလိုပေါ့အဲအဆိုးဆုံးကဗျာပုံမှာအဆိုးဆုံးကပေါ့နော်သူတို့အတွက်အဆိုးဆုံးကဒီငပလီကန်းချီကိုပေါ့နော်နောက်ဆိုရင်အတူပြက်စစ်သားတွေသူတို့နေအပန်းပြင်ခီးပို့လို့မရတော့ဘူးပေါ့အဲအခုဆိုရင်ဒါသူတို့ချောင်းသာပဲလှည့်လှည့်တော့မယ်ပေါ့နော်အဲအဓိကတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်ဒါရခိုင်မှာဆိုရင်ကျွန်တော်ဒီအပိုင်းအတွင်းမှာဒါအန်လေးစိတ်အော်တန်တွဲလေးစိတ်ပေါ့နော်တန်တွဲလေးစိတ်ဆိုလဲဒါပထမဆုံးလေးစိတ်သိမ့်နိုင်တဲ့ဒါဟိုဟာတော်လိုင်းတက်ဖွဲ့ဖြစ်လာတယ်ပေါ့နော်ပြီးရင်ခုနဘုံပြောလို့နဘာကလိုမျိုးတိုင်းစစ်ဌာနချုပ်ကိုပထမဆုံးသိမ့်နိုင်တဲ့ဟာဖြစ်လာနိုင်တယ်အဲပြီးတော့ကြရခိုင်ပြည်နယ်တစ်ခုလုံးကိုလည်းမကြခင်အတော်အတွင်းမှာရနိုင်တဲ့အနေအထားတွေဖြစ်လာနိုင်တယ်ပေါ့နော်အဲပြီးတော့အဲဖြစ်စဉ်တွေမှာဆိုရင်လည်းအကျိုးမြတ်ရတာတွေအများကြီးရှိတယ်ပေါ့နော်အခုကသူတို့အဖွဲ့တွေမထုတ်ပြန်သေးတဲ့ဟာတွေလည်းရှိတယ်ရှိရဆိုတော့ကျွန်တော်ဒီထဲမှာတော့ထည့်ပြောလို့မကောင်းဘူးပေါ့နော်အဲဒါတို့ထုတ်ပြန်လာပြီဆိုတဲ့အခါကျရင်ဒီထက်အားရစရာကောင်းတဲ့ဟာတွေရှိလာအောင်မယ်ပေါ့နော်အဓိကဒါလေစိတ်တွေကိုတင်လိုက်နိုင်နေဆိုတာလည်းအဲဒီတော်လိုင်းတက်ဖွဲ့တွေဘက်ကကြည့်မယ်ဆိုရင်တော်တော်လေးမိုက်တယ်ပေါ့နော်ပြီးတော့သူတို့ရဲ့ view ဟာပေါ့နော် view ဟာဆိုတာကအခုဟိုနေ့ရဆိုရင်ဒါသူကအန်းနဲ့ဒီတက်တွဲနဲ့ကိုတပြိုင်တည်းဝင်ဆော်တယ်ပေါ့နော်ဝင်ဆော်တဲ့အချိန်မှာသူကဒီလိုနေရအဓိကနေရအကြီးကြီးကိုတပြိုင်တည်းဝင်ဆော်နိုင်တဲ့အင်အားလေဒါ A ရဲ့အင်အားနေရမဟုတ်ဘူးလို့ပြောလို့ရတယ်ပေါ့နော်အဲ့လိုလုံးလိုက်တာဖြစ်တဲ့အတွက်လည်းစစ်တပ်ကဒါလေတက်၄ခုတောင်မှသူကအသုံးပြုရတယ်ပေါ့နော်အသုံးပြုရတယ်ဆိုတာဘုံကနေပြီးတော့ပါမယ်မကွေးပါမယ်တတူပါမယ်ပြီးရင်မိတိလာပါမယ်ပေါ့နော်အဲ့လေတက်၄ခုကနေပြီးတော့ဒီနေရာတွေကိုပြစ်ကူပေးရတယ်ဘုံကျဲပြီးတော့လေချောင်းပြစ်ကူပေးရတယ်ပေါ့နော်ဒါကဘုံမှပဲလုံးဝမရဘဲနဲ့ခုနလိုတန်တွဲလေစိတ်လုံးနေရာမျိုးကိုထိန်းချုပ်သွားနိုင်တယ်စစ်တပ်ဘက်ကတော့ဒီဥစ္စာနဲ့ပတ်သက်ပြီးတော့သူကအခုဒီညင်းနေတော့မဲပေါ့နော်ဒီကတော့တန်တွဲလေစိတ်နားမှာဖြစ်တယ်ပေါ့နော်တန်တွဲလေစိတ်ကိုခုဒီမရသေးဘူးဆိုပြီးတော့ပြောနေတယ်ပေါ့နော်အေးဘက်ကလည်းမထုတ်ပြန်သေးတော့သူတို့ကအဲ့အကွက်ကိုနင်းပြီးတော့ခုချိန်နေမရသေးဘူးမင်းတို့ပဲလော်နေတာပေါ့နော်တကယ်ဖြစ်တာကအဲဒါလေစိမ့်နဲ့ဒါမီတာ1000ကျော်အကွာလောက်မှာတိုက်ပွဲဖြစ်တာတော့ရှိတယ်ပေါ့နော်ထိထိတိုက်ပွဲဖြစ်တာတော့ရှိတယ်ဒါပေမဲ့လေစိမ့်ကိုဒါစီးခံလိုက်ရပြီဆိုတာတော့မဟုတ်သေးဘူးဆိုပြီးတော့ဒီလိုမျိုးလိမ့်နေကြတာတော့ရှိတယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ဒါသူတို့ရဲ့ဒါထုံးစံလို့ပဲကျွန်တော်ကပြောရမယ်အဲကျွန်တော်ရဲ့တွန်လိုင်းတက်ဖွဲ့တွေကတော့အလုံးနဲ့တက်တည်ပြပြီးတော့အခုဆိုတစ်မျိုးပြီးတစ်မျိုးသိမ့်ပိုက်နေတာတကယ်ကိုအားရစရာကောင်းတယ်ပေါ့နော်အဲသူEAအင်းအားကသူကဘယ်တော့များလဲဆိုတဲ့ဟာဆောင်းညီလေးပြောသွားတာပေါ့နော်ပြောသွားတာကသူကဒီဟိုပါပေါ့အဲအေးမာကသူကသတိထားတဲ့အချက်တစ်ချက်ရှိဟုတ်သူကအေးမာ PDM မရှိဟုတ် PDM မရှိပြီးသူဒီစစ်သားစစ်သားဒီပြီးသူပြီးရင်ရက်ွက်အုပ်ချုပ်ရေးမှုနော်ပြီးရင်ရွာတကြီးအကုံလုံးကအကုံလုံးကဒီစိတ်ပဲအကုံလုံးကဒီအေအေကဘိုကြီးဘိုတက်ချက်ကြီးတက်ချက်သူကသူရွာကြီးကြီးတယ်လို့ငဲငဲတယ်လို့သူကအဲ့လိုမျိုးအုပ်ချုပ်မှုရန်နေရာကိုတိဆောက်ထားတာရအောင်တိဆောက်ထားတာလက်နဲ့ဟိုလက်ထဲမှာလက်နဲ့သာဟိုလူတန်းလူပေါင်းစုံသာပဲတယောက်တစ်လက်သာမကင်နိုင်ပဲအလုံးကစိတ်ထားစိတ်ထားကရခိုင်ပြည်လူမျိုးကြီးအတွက်ဆိုတဲ့စိတ်ထားကသူတို့မှာအမြဲတမ်းအကုန်လုံးကအဲ့သဘောထားအတူတူပဲအမြဲတမ်းရှိတယ်ဟုတ်အဲ့ဒီအတွက်အေကတကယ်ဟိုအမျိုးသားကြီးစိတ်တက်လဲပြင်းထန်တယ်တကယ်ဟိုအလုံးလုံးပြသွားတဲ့အထဲမှာလဲစန္ဒမူနာပြတစ်ခုအနေနဲ့ယူရမယ်လို့ဒါကိုတို့ channel တော်လိုင်းတက်ဖွဲ့ဒီအနေနဲ့လဲဒီဟာလေးကိုစန္ဒမူနာပြဖြစ်ယူမယ်ဆိုလို့ရှိရင်တော့ပူကောင်းတာပေါ့နော်သူတို့မှာဟာဟိုဘာ APD ရလို့ဒီဟာဟိုဘာ HOPD ရလို့ DPD ရလို့ဆိုတဲ့ဟာသူတို့မှာတခုမှမရှိဘူးအားလုံးဒီ AA ပဲအားလုံးဒီဘုရုပ်ထုံးမြန်နိုင်ရဲ့အောက်မှာပဲကုကဲမှုအောက်မှာပဲအကုန်လုံးတပွဲတစီတဲ့တသွေးတသံတမိန်နဲ့ဟုတ်သွားတယ်အပြင်ကသာကသာလုံနေတဲ့ဟိုစီပင်တရားဈေးဒီမှာလိုက်လိုက်ပြီးអော်နေရမှလားဝက်သားဘူးအဲတပိဒါကိုပဲစေအဲစိတ်သားကိုတပိဒါကိုပဲသေးနှုံးနဲ့ရောင်းပါသူပြန်ရောင်းချပေးပါဘောနော်ရောင်းချပေးရင်မပြူပါကဒီဈေးရတာဝန်ရှိတဲ့ရုံးကိုလာရောက်တိုင်ကြားနိုင်ပါတယ်ဆိုပြီးတော့မှအော်နေတာရခိုင်ကအဲ့လိုမဟုတ်ဘူးဘုကျုံထုံးမြတ်နိုင်ကမီဒီယာကနေပဲတခုံးပဲပြောလိုက်အကုန်လုံးအိုက်စေဒီဟာကိုဒီဈေးနဲ့ပဲရောင်းပါဆိုပြီးတော့တခုံးပဲပြောလိုက်မရောင်းတဲ့ဆိုင်လားဒီဆိုင်ကမရောင်းပါဘူးလို့ပြောလိုက်အဲ့ဒီမယောင်းတဲ့ဆိုင်ကဘယ်ရွာကလဲအဲ့ရွာရဲ့အိုရှိုရင်းမှုကလဲအေအေကပဲဟုတ်တခါတည်းသူ့ကိုထိုက်တင်တော့ပြစ်တံပေးတယ်ဟုတ်နော်အဲ့ဒီတော့အကုန်လုံးကို
လူဟိုသူ့ရဲ့ပြည်သူအားလုံးကိုဒန်းလူညီများအခွင့်အရေးနဲ့နော်လွတ်လပ်စွာထားတဲ့ဟိုတိုင်းရင်းသားအဖွဲ့အနေနဲ့ဒါစံတမူနာပြပြောရမယ်ဆိုလို့ရှိရင်တော့ EU ပဲမြင်တယ်လို့ဒါကိုယ့်အနေနဲ့ပြောချင်တာပေါ့နော်ပြောဘုံပြောလို့ပေါ့ဟိုပါပေါ့အဖွဲ့ရှိတယ်ဆိုရင်တော့မဲပေါ့နော်ဆိုတော့အေးစီမာခြားအဖွဲ့ရှိတယ်ဆိုရင်တော့မပဲဒါပေမဲ့သူတို့ရဲ့ဒီရခိုင်ပြည်နယ်လွတ်မြောက်ရေးရည်မှန်းချက်ကိုပဲသူတို့ကဘုံရည်မှန်းချက်အနေနဲ့ထားရတယ်ပေါ့နော်မှန်တယ်အဲ့တော့သူတို့စီမာအဖွဲ့ရှိရင်တော့မဲဒီရည်မှန်းချက်အောက်မှာလုံးလုံးကြာဖြစ်တဲ့အတွက်အောင်မြင်တယ်မှန်တယ်ပြီးရင်ခုနကလိုအချိန်တုံနဲ့မြင်မြန်ဆန်ဆန်ပေါ့နော်အောင်မြင်တယ်ပြီးရင်အခြားဒီကချင်တို့ပါလို့ကြည့်မယ်ဆိုရင်လည်းဘုံလည်းတည်တဲ့အတိုင်းပေါ့နော်ဟို KPDS ဆိုပြီးရရှိတယ်ဒါပေမဲ့သူတို့အကုန်လုံးကလည်းအဲ့ရဲ့ဘုံကြီးမှန်းချက်အောက်မှာပဲသွားတယ်ကချင်ပြည်နယ်လွတ်မြောက်ရေးအတွက်ဒင်းညာတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်ဖြစ်စေချင်တာကတော့ဘုံကနာပြောတော့အဖွဲ့တွေရှိတယ်ဆိုရင်တော့မှာပဲအဲ့အဖွဲ့တွေကတပေါင်းတစည်းတည်းနဲ့ပေါ့နော်ကရင်ဆိုလည်းကရင်လွတ်မြောက်ရေးအတွက်ကျွန်တော်ချမယ်အကုန်လုံးကသူတို့ရဲ့ဘုံကြီးမှန်းချက်အောက်မှာသွားမယ်ဆိုရင်ခုနလိုမြ мян ဆန်ဆန်ကြီးပေါ့နော်အခုဆို A ဆိုရင်ရခိုင်ပြည်နယ်မှာသူတင်ပြီးတဲ့မြို့ဆိုရင်ဘယ်တော့မှပြန်ပြီးလက်လွတ်ဆုံးရှုံးရတာမျိုးမရှိဘူးဆက်ပြီးတော့ချမယ်တိမ့်မယ်ဆိုတာမျိုးပဲပေါ့နော်အဲ့ဟာကိုလည်းအောက်ကတပ်ဖွဲ့တွေအကုန်လုံးကလိုက်ပြီးအကောင့်တွေပေါ်ပေးတယ်ပေါ့နော်အဲ့လိုပဲဖြစ်စေချင်တယ်ဒါကချင်ဘက်မှာဆိုလည်းဒီတိုင်းပဲပေါ့နော်အခြားဒီရှမ်းပြောက်ဘက်မှာဆိုလည်းဒီပုံစံပဲပေါ်ဆောင်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြံတဲ့နေရာတွေမှာလည်းအဖွဲ့တွေရှိတယ်ဆိုရင်တော့ဘုံကြီးမှန်းချက်တွေတော့အတူတူထားပြီးတော့အလုပ်လုပ်ကြရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်တကယ်တမ်းတော့တကယ်စံနမူနာပြလုပ်သွားနိုင်တဲ့အဖွဲ့တွေကိုကျွန်တော်တို့တကယ်နမူနာယူရမယ်အတူယူရမယ်ပေါ့နော်ဟိုတယောက်တစ်ပေါက်ကွဲနေလို့ရတဲ့အနေထားမျိုးမဟုတ်တော့ဘူးပေါ့နော်ဒါကြောင့်အကြောင်းအညာဘက်တွေဆိုရင်ပို့ပြီးတော့တော့မှဒါမျိုးတွေပေါ်ဆောင်တင်တယ်လိုက်နာတင်တယ်ပေါ့နော်အဲအရင်ဆုံးကျွန်တော်အဖွဲ့တွေညီညွတ်နေမှရန်သူတိုက်ခိုက်လို့ရမယ်ဆိုတာလေးကိုသိစေချင်တယ်ပေါ့နော်အဲ့တော့ဒါစကားလေးရယ်ပြောလို့ကောင်းတယ်အဲ့ဒီစကားဝိုင်းလေးကိုဒီဟို A ရခိုင်ပြည်ရဲ့တိုက်ပွဲလေးအကြောင်းကိုတို့သုံးသပ်ရင်းနဲ့အဲစန္ဒမူရာပြားလေးတစ်ခုပြောရင်းနဲ့ညီကုန်းချိုးလိုက်မယ်ပေါ့နော်သူက AA ကအခုလက်ရှိလုပ်နေတဲ့ဟာကCOC ဆိုတာအဲ့အမှန်ပဲဟုတ်ဟုတ်ဟုတ် COC ဆိုတာအမှန် AA သွားနေတာက COC အမှန်မဟုတ်ရင်တော့ပါပဲ COC ပေါ်ရောက်လူနှီးပါးထိသွားနေတာဖြစ်တဲ့အတွက် A အဖွဲ့ကိုကျန်တဲ့တော်လိုင်းတပ်ဖွဲ့တွေအဲစန္ဒမူနာပြအဖြစ်ကြီးရင်းနဲ့ကျွန်တော်တို့တော်လိုင်းအမြန်ဆုံးအောင်မြောင်ဝိုင်းဝန်းလှုပ်ဆောင်ကြပါစို့လို့တိုက်တွန်းရင်းနဲ့ကျွန်တော်တို့ရဲ့သကားဝိုင်းလေးကိုဒီမှာပဲညီကုန်းချုပ်ပါလေဗျအားလုံးပဲကျေးဇူးတင်ပါတယ်